စကမ်းတိုင်းဒေသကြီးကတာမြို့နယ်တွေကပန်းကင်ချောင်းမကြီးတိမ်ကောလာတာကြောင့်ဒေသခံတွေတောက်သုံးရေအတွက်အခက်အခဲတွေရှိနေပါတယ်။ကိုမောင်ကသတင်းပေးပို့ထားပါတယ်ရှင်။စကမ်းတိုင်းဒေသကြီးကတာမြို့နယ်မှတ်တိုင်ကြီးရွာနီးမှာပန်းကင်ချောင်းမကြီးဟာရေလန်းချောင်းပြောင်းလဲစီးဆင်းနေတယ်လို့တဖြည်းဖြည်းတိမ်ကောလာတဲ့အတွက်အဲ့ဒီအနီးနားတစ်ဝိုက်ကရှောင်းပါခူတောင်ကြီးမှတ်တိုင်နတ်ဆန်စုဘုတ်ကုန်းကြီးရွာတွေဟာတောက်သုံးရေအတွက်အခက်တွေ့နေကြပါတယ်။ဒေသခံတွေဟာဒီချောင်းကိုတောက်သုံးရင်အပြင်စိုက်ပျိုးရေးအတွက်ပါအားထားနေထိုင်နေကြရတာပဲဖြစ်ပါတယ်။အဲ့ဒီချောင်းကိုအခုတင်ကောရတဲ့အတွက်ကျွန်တော်တို့မှာရေအခက်ခဲတွေလည်းဖြစ်နေရတယ်။တောက်ရေတုံးရေချိုးရေကျွမ်းတော်တလိဆန်အစအကုန်လုံးအခက်ခဲတွေဖြစ်နေရတယ်။ရေလမ်းချောင်းပြောင်းပြီးချောင်းတင်ကောလာတာကိုပြန်လည်တူးဖော်ပေးဖို့အရင်ကတည်းကသက်ဆိုင်ရာကိုအကူအညီတွေတောင်းခံခဲ့ပေမဲ့လည်းမရခဲ့တဲ့အတွက်ကိုရူကိုရာစနစ်နဲ့တူးဖော်နေကြရပါတယ်။ငကိုချောင်းကြီးကကျိုးပေါက်သွားတဲ့အတွက်ချိုးပေါက်လာတဲ့ချောင်းသိပြန်လဲပိတ်သွားတော့ချောင်းသိကိုကျွန်တော်တို့ကိုရူကိုရာအားနဲ့ရွာသားတွေရဲ့လူအားဒါနစေတနာဒါနနဲ့ကျွန်တော်တို့ဖော်ထုတ်နေရဖြစ်ပါတယ်လက်ရှိမှာဒေသခံပြည်သူတွေအနေနဲ့စိုက်ပျိုးလယ်မြေဧက480မှာမိုးစဘာစိုက်ပျိုးရေရရှိဖို့ရည်လိုနေတယ်လို့တစ်နှစ်လုံးလို့တောက်သုံးရင်အခက်အခဲပြဿနာတွေနဲ့လည်းကြုံနေကြရပါတယ်ကျွန်တော်ကိုမောင်ပါ